စီစဉ်နံပါတ်9စာရေးဆရာဦးဖို့မှဟောပြောပေးမှာဖြစ်ပါတယ်ဆရာမဟောကြားခင်မှာဆရာရဲ့အထုပ်ပတ်တွေကိုဖတ်ကြားပေးပါမယ်ခင်ဗျာဆရာဦးဖုံးတာတို့ရဲ့အမည်ရင်းမှာဖုံးနိုင်ဦးဖြစ်ပြီးလူတီများသည့်အမည်မှာဦးဖုံးတာတို့ဖခင်ရုံးစီရေးကြီးဦးဝင်းဟန်စာရေးဆရာရွှေရအေးဟန်နဲ့မိခင်ဒေါ်ညိုညိုဝင်းတို့မှမွေးဖွားပြီးမွေးချင်း6ယောက်တွင်ဒုတိယသားအလက်ဖြစ်ပါတယ်1959ခုဒီဇင်ဘာလတွင်မန္တလေးမြို့မှာမွေးဖွားခဲ့ပါတယ်မူလတန်းပညာကိုမန္တလေးမြို့အမှတ်9အထက်ကမှာသင်ကြားပြီးအလယ်တန်းပညာကိုတပိတ်ချင်းမြို့အထက်ကမှာသင်ကြားခဲ့ပါတယ်အထက်တန်းပညာကိုတော့ပြင်ဦးလွင်မြို့အမှတ်1အထက်ကမှာသင်ယူခဲ့ပြီး1982ခုနှစ်မှာမန္တလေးတက္ကသိုလ်မှ BSc ဘူမိဗေဒဘွဲ့ကိုရရှိခဲ့ပါတယ်1989ခုနှစ်မှာကျောင်းနေဘက်ဖြစ်သူဒေါ်တန်ရောတင်တွေဖြင့်အိမ်တော်ပြုပြီးမန္တလေးမြို့တွင်မိသားစုနဲ့နေထိုင်လျက်ရှိပါတယ်1985ခုမှစတင်ပြီးခေတ်စနစ်အခြေအနေအရဓာတုဗေဒဘာသာရပ်ဆရာဖြစ်ခဲ့ပါတယ်တပြည့်စည်းတဲ့အမိုက်အတွေးစားရတစာဖြင့်စာပေလောကသို့ဝင်ရောက်ခဲ့ပါတယ်ဂျာနယ်မဂ္ဂဇင်းအသီးသီးမှာအတွေ့ရသစာပေများအစင်မပြတ်ရေးသားလျက်ရှိပြီးမြန်မာနိုင်ငံဒေသအသီးသီးကိုလည်းတားရောက်ခဲ့ပြီးဖြစ်ပါတယ်လူငယ်များအတွက်စိတ်သက်ခွန်အားအတွေ့ရသစကားများဟောပြောပေးနေနိုင်ငံရခြားစာပေဟောပြောပွဲများအဖြစ်စင်ကာပူ၊ထိုင်း၊မလေးရှား၊ UAE ၊ဩစတြေးလျ၊အမေရိကနိုင်ငံများသို့လည်းတားရောက်ဟောပြောခဲ့ပါတယ်အတွေ့ရသစာအုပ်ပေါင်း29ခုကိုလည်းရေးသားထုတ်ဝေပြီးဖြစ်ပါတယ်ခင်ဗျာယနေ့ညဆရာဦးဘုံဟောပြောမဲ့ခေါင်းစဉ်ကတော့တဘိုရဲရာသီစာပကြီးဖြစ်ပါတယ်ဆရာခင်ဗျာဟောပြောပေးရန်ရှင်မင်းမော်လူဖိတ်ခေါ်ပါတယ်ဆရာကိုမင်းကိုလည်းလူငယ်အကြောင်းပြောသွားတော့ကျွန်တော်လည်းသူစကားလေးကိုဆက်ပြောရစီဒီနေ့ကကျွန်တော်တို့လူကြီးအပြောများတာကတော့ဒီနေ့ကကလေးတွေဆုံးမရတာတော်တော်ခက်တယ်ကလေးတွေမလိမ္မာဘူးလို့ပြောကြတယ်ဟုတ်လားမသိဘူးကလေးတွေစားလည်းမဖတ်ကြဘူးအဲ့လိုသိပြောတယ်ကျွန်တော်ကလေးတွေဘက်ကလိုက်မပြောဘူးအမှန်တိုင်းပြောမယ်ကလေးတွေမလိမ္မာရတာကလေးတွေနဲ့မိုက်တဲ့လူကြီးတွေဗမာပြည်မှာရှိခဲ့တယ်ဒါပဲကလေးတွေကိုမလိမ္မာဘူးလို့ပြောနေရင်သိကြတယ်ကလေးတွေနဲ့မိုက်တဲ့လူကြီးတွေဒီနိုင်ငံမှာကြီးစိုးခဲ့ဘူးတယ်ကလေးတွေကိုစာမဖတ်ဘူးလို့ကျွန်တော်တို့ပြောရင်ကလေးတွေထက်အိမ်မှာစာမဖတ်ဖဲတခြားလုပ်နေတဲ့လူကြီးတွေများတယ်လို့ပြောတာနဲ့အတူတူပဲပုံမြင်လေးတစ်ပုဒ်ကြားဘူးတခါတော့ကမျက်လုံးပြူးပြူးလက်မကြီးကြီးပုံစိုးပန်းစိုးကနန်းအပြိုမာကြီးတစ်ကောင်ရှိတယ်အသက်ကြီးပြီးအိမ်တော်မကြသေးတော့ကနန်းအပြိုမာကြီးကသူ့ကိုယ်သူအထီးကျန်တယ်လို့ခံစားရတယ်လူရင်းပြောကြစို့လာမရတကောင်ရမှာသူ့ကြောပေါ်ကိုအကောင်တကောင်ဘုတ်ဆိုလာကတ်တယ်သူဘာကောင်မှမသိဘူးဒါပေမဲ့သူ့စိတ်ထဲမှာပျော်တယ်လို့ခံစားရတယ်တော်ပြီးတော်လေဘာမှလည်းမသိဘူးမိုးလင်းတော့ကြည့်တဲ့အခါသူ့လိုပဲရုပ်ဆိုးဆိုးကနန်းပုံကြီးဖြစ်နေတယ်လူရင်းပြောရင်အိမ်အောင်ကျသွားတယ်ပေါ့ဗျာပင်လေကမ်းခြေမှာကနန်းမကြီးကကိုဝန်ဆောင်ပြီးကနန်းလေးတွေပေါက်တာတစ်ကောင်တစ်ကောင်လဲလားအများကြီးလားအများကြီးပေါက်တာကနန်းနေသားတွေသမီးတွေကိုကြည့်ပြီးမိန်းမလည်းယောက်ျားကိုကြည့်ပြီးရှင်တော်စွမ်းတာပဲယောက်ျားလည်းကနန်းမကိုကြည့်ပြီးနေလဲတော်လာပါပဲကြည်စားကလေးတွေအများကြီးပဲတောင်မြင်ပေါ်မှာသူကလေးတွေစော်ကစားနေတာကိုကြည်ရင်းနဲ့3-4ရက်လောက်နေတော့သတိပြုမိမောင်ကြီးရဲ့ရှင်သားတွေကြည်စားကျမတို့သားသမီးတွေကြည်စားလမ်းကိုတဲတယ်မလျှောက်ကြဘူးဘေးလိုက်ကြီးလျှောက်နေတယ်ခဏဘယ်လိုလျှောက်တော့ဘေးလိုက်လျှောက်နေအေးဟုတ်တယ်ဟဲ့ငါသားတို့လမ်းလျှောက်ရင်တဲတယ်ရှာဟုတ်ကဲ့ဖေနောက်တစ်နေ့မနေ့ကြည့်တော့လဲဘယ်လိုလျှောက်တော့ဘေးလိုက်ပဲလျှောက်တယ်သမီးတို့သားတို့ရေကလမ်းလျှောက်ရင်တဲတယ်ရှာအမေကអော်တယ်နောက်တစ်နေ့လဲကြည့်တော့ဘေးလိုက်ကြီးလျှောက်တော့အမေနဲ့ဖေကဖက်ကိုလေငါသားနဲ့သမီးတို့ဖေစကားလဲနားမတော်ဘူးတကောင်မှတဲ့တယ်လည်းမလျှောက်ဘူးတပတ်လောက်နေတော့တတိရှိတဲ့ကနန်းမှတကောင်ကထောက်ကိုဖေနဲ့မေရှင်ခက်ပြီးကိုမနေပါနဲ့ရှင်သမီးတို့တွေလည်းတဲ့တဲ့လျှောက်ဖို့နေတိုင်းကြိုးစားပါလေရှင်ဒါပေမဲ့ဖေနဲ့မေကိုယ်တိုင်ဒ
ဒီနေ့ထိတဲ့တဲ့ရှောက်ကသမီးတို့မမြင်ဘူးသေးလို့ပါရှင်ကျွန်တော်တို့တိုင်းပြည်ပြောင်းလဲဖို့အတွက်ကလေးကောင်းမှလူကြီးကောင်းမှဆိုကလေးတွေပခုံးမဇွတ်ပုံမချပါနဲ့ဟောဒီကလေးသေးသေးလေးဘယ်စာဖတ်မှလဲပြောလေးနှစ်သားကလေးကာကြီးကောင်းတော့မသိဘူးဘယ်စာဖတ်မှလဲစာဖတ်တယ်ဆိုတာစလုံးတွေကိုဖတ်တာမဟုတ်ဘူးလောကကြီးကိုမျက်လုံးနဲ့စာစဖတ်ပြီးသူ့ရှိမှာလိန်ညာနေတဲ့လူကြီးတွေကိုမြင်တွေ့ရတဲ့ကလေးမူးယူနေတဲ့လူကြီးတွေကိုမြင်တွေ့ရတဲ့ကလေးဟာကလေးကောင်းဖြစ်နိုင်ပါမလားစိုက်ကစီးရတာအောက်တော့မဆောင်တဲ့လူကြီးတွေမြင်နေရတဲ့ကလေးကိုကြည့်ရင်နေအောက်တော့ဆောင်လို့ပြောရင်ရနိုင်ပါမလားကလေးတွေကောင်းစေခြင်းကလေးတွေမျက်စိရှိမှာလူကြီးကောင်းတွေရှိဖို့လိုတယ်လူကြီးကောင်းတွေကိုမြင်တွေ့ခွင့်ရမှာလူကြီးတွေကကလေးတို့ရဲ့ဖတ်စာပဲလူကြီးကောင်းတွေကိုမြင်တွေ့ခွင့်ရမှာကျွန်တော်တို့ကလေးတွေတဖြည်းဖြည်းကလေးကောင်းဖြစ်ပြီးသူတို့ကြီးလာတဲ့အချိန်ရောက်မှကျွန်တော်တို့တိုင်းပြည်လူကြီးကောင်းတွေဖြစ်တော့မပေါ်ဒါကြောင့်ကိုမင်းကိုနိုင်ကတော့အားရပါရပြောသွားတာကလေးတွေကောင်းစေခြင်းနဲ့တဲ့ကျွန်တော်ကလည်းထိုင်ပြီးပြုံးမိတယ်ဒီနေ့ဒီကျွန်တော်တိုင်းပြည်မှာလူကြီးကောင်းတချို့တော့စတွေ့ရပြီတချို့ကလည်းကောင်းတဲ့အားနဲ့မကောင်းဘူးတချို့ကလည်းကောင်းရကောင်းမှန်းကိုမသိဘူးနောက်တစ်ခုသူပြောသွားတဲ့မှာကျွန်တော်သဘောကျလို့မှတ်ထားတယ် Power on. Okay မွန်စကားတစ်ခုရှိတယ်ကောင်းမကောင်းလို့တော်မတော်ကြိုက်မကြိုက်တယ်ဗမာစကားမှာတော်မတော်ဆိုတာရှိတယ်တော်မတော်ဆိုတဲ့စကားဟိုပထမတော်က stop ဆိုရတော့တော်လို့ပြောတာနောက်တစ်ခုတော်တယ်ဆိုတာ god good ကိုပြောတာလူဆိုတာ stop တဲ့အချိန်မှာ stop မှာ good မယ်လို့အဓိပ္ပာယ်ရဒီနေ့လွတ်တော်ထဲမှာမ stop ဘူးဆိုတော့သူတို့ခုထိမခွတ်ကြသေးဘူးဟာပဲ stop တဲ့နီလူရဲ့250ပြသဘောပေါက်တဲ့နီ stop တဲ့နီစတောရင်ခုတ်မယ်မစတောရင်မခုတ်ဘူးဒါအရာစကားပြောတာတော်မတော်မယ်မတော်ရင်ခမားတို့မတော်ဘူးလောကကြီးမှာအရှိန်ဆိုတာတတ်ရပါတယ်အရှိန်မတတ်ရင်ဘရိတ်ပေါက်တယ်လို့ပဲသမိုင်းကြီးလဲနဲတတ်တယ်သူတို့ဒီကနေ့ထိဘရိတ်ပေါက်နေတာမသိပဲလီဘာစွတ်နေနေတာ2010ကစတယ်ထင်တာပါပဲကဲကျွန်တော်ရဲ့ဗราဏအလုပ်စပါတော့မယ်ကျွန်တော်ဒီနေ့တဘူရဲလာရာသီစာပတိကျွန်တော်ပြောကြရည်အများကြီးပါဒီနေ့တော့ဘာအကြောင်းပြောရင်ကောင်းမလဲလို့စဉ်းစားရင်းနဲ့ကျွန်တော်ဘာပြောရင်ကောင်းမလဲလို့စဉ်းစားရင်းနဲ့အကြောင်းအရာတစ်ခုအတူဆွေးနွေးကြည့်ရအောင်ဒါ coffee mix ထုတ်ပါကျွန်တော်တို့ coffee mix တောက်ဘူးလားကျေကျေလေးပြပါတောက်ဘူးလားတောက်ဘူးလားဘော coffee mix ပါဘယ်စလုံးလေးပါလို့3 in 1ဆိုတာဒီတစ်ထုပ်ကိုပြောတယ်3ဆိုတာပါတဲ့ပစ္စည်း3မျိုးပါပါတယ်ဒီအထုပ်ထဲမှာပစ္စည်း3မျိုးပါတယ်တရားရဲ့ coffee မုန့်ရဲ့လုံးမုံရပါပါတယ်တဲ့ခရင်ရပါပါတယ်လို့ပြောတာအဲ့ဒီပစ္စည်းသုံးကို1တစ်ထုပ်ထဲမှာရှိလို့ပါတဲ့ကျွန်တော်တို့အိမ်မှာမိသားစု9ယောက်ရှိရင်5 in 1ပေါ့ဗျာမိသားစုကတော့တစ်စုအထဲမှာပါတဲ့လူတွေကတော့အရေအတွက်က9ယောက်ကျွန်တော်တိုင်းပြည်ဆိုရင်ကရင်ချင်းဗမာမော်ရခိုင်ရှမ်းတိုင်းလာဘယ်မျိုးရှိလို့ရှင်မျိုးဆို8 in 1ပေါ့ဒီနေ့ပြောမယ်ဆို40 in 140 အတိုင်းနဲ့ဒီလေ1ကဗမာပြည်3 in 1ဆိုလည်းဒီကပစ္စည်းအသုံးမျိုးထုတ်ထဲမှာပါတယ်နိုင်ငံတနိုင်ငံထူထောင်ရင်လည်း3 in 1နဲ့လူတို့ရဲ့ဘဝတိုးတက်ချင်ရင်လည်း3 in 1နဲ့လူတွေပြောတယ်တိုးတက်ချင်ရင်ကံဉာဏ်ဝိရိယရှိရတယ်သို့တော့ကံဉာဏ်ဝိရိယကိုဘယ်လိုအချိုးထားမှာလို့တချို့ကကံကိုအားကိုးလို့နဲ့ကံ90ရာခိုင်နှုန်းငုတ်တုတ်ထိုင်တဲ့အိမ်မှာသူမကြီးပါဘူးကံ9ရာခိုင်နှုန်း
ဝရိယက30ရာခိုင်နှုန်းဟဲ့ဉာဏ်9ရာခိုင်နှုန်းဒါဆိုမဆိုးဘူးဉာဏ်20ရာခိုင်နှုန်းဝရိယက85ရာခိုင်နှုန်းကံကို9ရာခိုင်နှုန်းထားတဲ့လူအမြန်တိုးတက်မှာပဲပြောချင်တာကံဉာဏ်ဝရိယအချိုးပြောင်းလိုက်တာနဲ့တိုးတက်မှုမတူသလို coffee mix မှာလည်းတရားရဲ့ coffee မောင်းရဲ့လုံးဝရဲ့အချိုးပြောင်းလိုက်တာနဲ့အရသာပြောင်းတယ်လို့ပဲကျွန်တော်တို့တိုင်းပြည်နဲ့3 in 1နဲ့နိုင်ငံတနိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်တစ်ခေါင်းဆောင်ခေါင်းလိုအပ်တယ်ကျွန်တော်ဘယ်လိုပြောလိုက်လဲခေါင်းဆောင်ခေါင်းရှိအောင်လည်းမပြီးသေးဘူးနားလည်လွယ်အောင်ဥပမာပေးပါမယ်ခေါင်းဆောင်ခေါင်းဟာမျိုးစိတ်ခေါင်းနဲ့တူပါတယ်မျိုးစိတ်ဘလောက်ကောင်းကောင်းပေါက်ထဲကြည့်ထဲမှာပိတ်လောင်ထားရင်အဲ့ဒီမျိုးစိတ်ကအပင်မဖြစ်ဘူးအမေတော်ဆန်းစုကြည်ဟာကျွန်တော်တို့တိုင်းပြည်ရဲ့မျိုးစိတ်ကောင်းသို့တော့အကျယ်ချုပ်ကြထားတော့မျိုးစိတ်ကောင်းကအပင်မဖြစ်ဘူးဟုတ်ပြီမျိုးစိတ်ကောင်းအပင်ဖြစ်ဖို့ဆိုရင်မြေစီကောင်းလိုအပ်တယ်မျိုးစိတ်ကောင်းကမြေစီကောင်းနဲ့တွေ့ပါမှအဲ့ဒီမျိုးစိတ်ကအပင်ဖြစ်နေဒီလိုပဲခေါင်းဆောင်ခေါင်းရှိပေမဲ့မြေစီခေါင်းနဲ့တူတဲ့စနစ်ကောင်းမရှိရင်အပင်မဖြစ်နိုင်ဘူးဒါကြောင့်ပြည်တော်စုလွတ်တော်အတွင်းမှာစနစ်ကောင်းတရားဖြစ်အောင်ဖွဲ့စည်းပုံကိုပြင်ဖို့ကြိုးစားနေကြတာပေါ့စနစ်ကောင်းလို့လေမျိုးစိကောင်းကခေါင်းဆောင်ကောင်းနဲ့တူတယ်စနစ်ကောင်းကမြေစီကောင်းနဲ့တူတယ်ဟုတ်ပြီမျိုးစိနဲ့မြေစီတွေ့ပြီဆိုရင်ရောအပင်ဖြစ်ပြီလားအဲ့ဒီအပင်အသီးပွင့်ပြီလားလို့မပွင့်နိုင်သေးဘူးယာဒီကောင်းတယ်လေကျုံအောင်မှဒီမှာပါမှာကလေသမားကိုင်းသမားတွေမြေကြီးရေထုံရပြီးတော့ပြောတယ်ကျဲတယ်ဟေးမိုးလည်းမရွာတော့ငုတ်တော့မေးတာပဲလေယာဒီကောင်းတဲ့ကျုံမှအသီးပွင့်တယ်လို့ပဲနိုင်ငံတနိုင်ငံတိုးတက်ဖို့လဲ3 in 1မှာပဲအပင်တစ်ပင်ဖြစ်ဖို့လဲ3 in 1မှာပဲမျိုးစိတ်ကောင်းမြေစီကောင်းယာဒီကောင်းရှိရတယ်လို့နိုင်ငံတနိုင်ငံတိုးတက်ဖို့လဲမျိုးစိတ်ကောင်းနဲ့တူတဲ့ခေါင်းဆောင်ကောင်းရှိရမယ်မြေစီကောင်းနဲ့တူတဲ့စနစ်ကောင်းရှိရမယ်အသေးပွင့်မဖြစ်သေးဘူးယာဒီကောင်းနဲ့တူတဲ့နိုင်ငံသူနိုင်ငံသားကောင်းတွေလည်းရှိပါမှာဒီတောင်းချက်ဟောဒီလိုဆုံးမှကျွန်တော်တို့တိုင်းပြည်ဖွံ့ဖြိုးတိုးတက်နိုင်လိမ့်မယ်ဘယ်သူရဲ့မကောင်းဘူးဆိုတာဖယ်လိုက်တော့ကျွန်တော်တို့ပြောစရာမလိုဘူးငရဲပြည်မှာသူ့မှတန်းတဲ့သူရှိသားပိတာကဘာကြီးမှာတကဘာလုံးသိပြီလားဘာလို့ပြောနေမှလဲဗျအကုသိုလ်များတာမပြောဘူးကျွန်တော်ဟိုးမပြောတော့ဘူး why and how ဘာကြောင့်လဲဘယ်လိုလဲကိုကျွန်တော်ပြောချင်တာဒါပြီးရင်နိုင်ငံသူနိုင်ငံသားကောင်းတွေဖြစ်ဖို့လိုတယ်ဒါနဲ့ပတ်သက်လို့ပလေတိုကပြောမှုတယ်ဟောလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကပြောခဲ့ဘူးပါနိုင်ငံတနိုင်ငံကိုထိုးနိုင်ငံရှိရေကြိုမြစ်ကြီးများတောတောင်များသဘာဝတရားဇာတာအရေးမြစ်များနိုင်ငံဤနယ်နိမိတ်များကထိုနိုင်ငံကိုမွေးဖွားပေးသည်မဟုတ်ကျွန်တော်ပြန်ပြောပါမယ်နိုင်ငံတနိုင်ငံမွေးဖွားခြင်းနိုင်ငံတနိုင်ငံကိုထိုနိုင်ငံရှိရေကြိုမြစ်ကြီးများတောတောင်များသဘာဝတရားဇာတာအရင်းမြစ်များနိုင်ငံဤနယ်နိမိတ်များကမွေးဖွားတန်းစင်ပေးသည်မဟုတ်ထိုနိုင်ငံတွင်မိကင်းနေထိုင်ကြသောနိုင်ငံသူနိုင်ငံသားတယောက်ချင်းစီရဲ့တိုင်းပြည်အပေါ်မှာထားအပ်တဲ့မေတ္တာတရားထူထောင်အပ်တဲ့ပညာစောင့်စည်းအပ်တဲ့ကိုယ်ကျင့်တရားရှိတဲ့စီကံဤလေးချက်ပြည့်စုံတဲ့နိုင်ငံသူနိုင်ငံသားကောင်းတွေရှိမှ
ထိုနိုင်ငံကြီးမွေးဖွားတန့်စင်ပေးနိုင်တယ်ဒီနေ့ကျွန်တော်တိုင်းပြည်အခုမှနိုင်ငံသစ်ထူထောင်တဲ့အချိန်ကိုကျွန်တော်ဒီအချက်၄ချက်ကိုပြောလို့ဆုံးဖြတ်လိုက်ပါတယ်ဒီနေ့ပြောမှာတော့ကျွန်တော်တို့ခင်ဗျားတို့အကြောင်းပြောမှာဟိုဟာတွေမကောင်းကြောင်းမပြောတော့ဘူးဘာလို့ပြောရတာပါဇက်ထဲမှာအကုသိုလ်များလို့မပြောတော့ကျွန်တော်တို့အကြောင်းပဲပြောမယ်အဲ့တော့ကျွန်တော်တို့ကခက်တာခင်ဗျားတို့မကောင်းကြောင်းကျွန်တော်ပြောတော့မှာကျွန်တော်မကောင်းကြောင်းပြောတော့မှာအခုကတိခံပြီးတာနားထောင်တော့ဒီပွင့်ပွင့်လင်းလင်းမဲမယ်ခင်ဗျားတို့ကိုယ်စာတိနေပေါ်မှာတကယ်မေတ္တာရှိလားပြောတာပဲရှိပါတယ်ကျွန်တော်လက်သင့်ခံတယ်သောပေါ်ဘယ်လိုပုံစံရှိတာလဲမေတ္တာရဲ့တိုင်းပြည်ပေါ်ထားတဲ့မေတ္တာဆိုတာပါလေကျွန်တော်ရှင်းပြပါမယ်ဟောလုံခဲ့တဲ့83နှစ်ဟောဒီလိုဖေဖော်ဝါရီလဒီနေ့က10ရက်နေ့ပါမနေ့က17ရက်နေ့ပါတစ်ဖက်က12ရက်ခရဲကဗိုလ်ချုပ်ဆံမွေးတဲ့နေ့73ရက်ဖြစ်အောင်တယ်ဟောလုံခဲ့တဲ့83နှစ်1949ဖေဖော်ဝါရီလ10ရက်နေ့မှာဗိုလ်ချုပ်ဆံပင်လုံရောက်နေပြီဖေဖော်ဝါရီလ10 January 1949 January လဆန်းမှာဗိုလ်ချုပ်ဆံအောင်ဆန်းအဒလီစာချုပ်ချုပ်ဖို့လန်ဒန်ကိုသွားတယ်ကျွန်တော်တို့သိတဲ့ပင်လုံစာချုပ်ကဒုတိယပင်လုံမှာပထမပင်လုံစာချုပ်ချုပ်ဆိုစဉ်တော့ဗိုလ်ချုပ်အောင်ဆန်းမပါပါဘူးဂလုံဦးသားတို့ပါပါတယ်အစစ်မပြေပါဘူးဒီကဗိုလ်ချုပ်အောင်ဆန်းကတောင်တိုင်းနဲ့ပြည်မှာပေါင်းပြီးလွတ်လပ်ရေးယူမယ်ဟဲ့ဆိုပြီးတော့တိုင်းသားလူငယ်တိုးတက်တဲ့လူငယ်တွေနဲ့ညီနိုင်တိုင်နေပြီးလန်ဒန်ကိုသွားတဲ့ယူရချက်ဟာအဲ့ဒါပါပဲလုံရင်းပြောရစီဘုရားဆန်းမြစ်တာအကြောင်းကျွန်တော်ပြောချင်တာတော့သမိုင်းလေးချီမှအထိပ္ပယ်ရှိမှာမို့လို့ကျွန်တော်တို့တိုင်းပြည်ကိုအင်္ဂလိပ်က3ချိန်3လီစစ်တိုက်ခဲ့တာဗျ1824-25မှာဒီပေလာမျက်နှာပွင့်တွေအကုန်အင်္ဂလိပ်သိမ်းသွားတယ်1850နှစ်မှာပြည်အောင်လန်ထိပါတယ်1880ကျောက်တော်မန္တလေးပါသွားပြီ3ချိန်3လီစစ်ရှုံးခဲ့တဲ့ဒေသကိုအင်္ဂလိပ်ကပြည်မလို့သုံးတယ်သူဥပဒေမှာပြည်မလို့သုံးတယ်အဲ့ဒီပြည်မကိုအုပ်ချုပ်တဲ့ဥပဒေဟာအိန္ဒိယနိုင်ငံမှာကျင့်သုံးတဲ့ဥပဒေအတိုင်းထပ်တူဟောဒီတိုင်းပြည်မကိုအုပ်ချုပ်1885ဒီပေါင်းမင်းပါလာမှုပြီးတဲ့နောက်ရှေးကချင်ရှမ်းကအင်္ဂလိပ်အောက်ကိုမရောက်သေးဘူး10နှစ်15နှစ်လောက်တိုက်ရတယ်အင်္ဂလိပ်ကတောတောင်ထူရတာလည်းပါတယ်လို့သွားလာခက်ခဲတာလည်းပါတော့ပြောချင်တာတောင်တန်းဒေသက1900ပြည့်ကျော်မှအင်္ဂလိပ်အောက်ကိုတစရောက်တယ်အဲ့ဒီတောင်တန်းဒေသကိုအင်္ဂလန်နိုင်ငံကတိုက်ရိုက်ဥပဒေနဲ့အုပ်ချုပ်တယ်ပြည်မကအိန္ဒိယဥပဒေတောင်တန်းဒေသကအင်္ဂလန်နိုင်ငံရဲ့ဥပဒေနဲ့အုပ်ချုပ်တော့ဥပဒေနဲ့ရနဲ့အုပ်ချုပ်တဲ့ဒီတိုင်းပြည်လွတ်လပ်ရေးယူတဲ့အခါတောင်တန်းတဲ့ပြည်မှာတွဲယူမယ်ဆိုတာကြောင့်ဗိုလ်ချုပ်အောင်ဆန်းကလန်ဒန်ကိုသွားခဲ့တာဒါပဲအစင်မပြေဘူးအောင်ဆန်းကတောင်တန်းကိုကိုစားမပြုဘူးဆိုလို့ဗိုလ်ချုပ်အောင်ဆန်းပြန်လာတယ်1949 January 29ရက်နေ့မှာအောင်ဆန်းအဒလီစာချုပ်လက်မှတ်ရေးထိုးတယ်အစောတလင်ပြန်လာတယ်ဖေဖော်ဝါရီလဆန်းမှာဗမာပြည်ပြန်ရောက်တယ်ကျွန်တော်ဒီနေရာမှာအမဲပြေလေးလုပ်ချင်တယ်ဖြည့်ကြည့်ရအောင်တိဘုရားဆန်းတက်က32နှစ်မပြည့်သေးဘူးဒေါ်ခင်ကြီးက35နှစ်ဘုရားတို့က1940နှစ်မှာမင်္ဂလာဆောင်တာစက်တင်ဘာမှာမင်္ဂလာဆောင်တာဆိုတော့အိမ်တော်တဲ့9နှစ်လောက်ရှိသေးတာအိမ်တော်တဲ့ယောက်ျားများအမျိုးသမီးများလည်းစဉ်းစားကြည့်ရအောင်အိမ်တော်ကြမှာ9နှစ်ရှိသေးတာစောင်းရင်းကြီးအေးနဲ့တောင်ဝလိမ့်နေတောင်ဝုံးလေးပေါ်မှာတကားလေးချက်ထိုးပြီးတယောက်ခမရတရုတ်တရနေချင်းပါပဲကိုချင်းလေးစာကြည့်ဘိုလ်ချုပ်မှာအဲ့ဒီလိုနေခွင့်ရှိတော်လဲမနေဘူးပါမေရောက်တပီးတယောက်ကိုကလူကြီးစေတီတီတာတာနေချင်းပါပဲဘိုလ်ချုပ်မနေပါဘူးချက်ချင်းဆိုသလိုမြမလွတ်လာရေးအတွက်မိသားစုအရေးကိုပြစ်ထားပြီးဘုရားဆန်းပြည်လုံးကိုသွားခဲ့နောက်တစ်ခုမေကွန်းမင်းမဲ့တာဖြစ်ပြည်လုံးကိုမသွားပဲနဲ့ရန်ကုန်မြို့ကြီးကိုခေါ်ပြီးလက်မှတ်ထိုးတော့ရောမရဘူးလားခေါင်းဆောင်တွေအားလုံးရန်ကုန်လာကြလို့ခေါ်ရော
没有那种没的呀，是的，不叫阿里路没路开路，怕叫来是说，不叫后生啊，不嫁那点不就好不？当然那里看看了，年纪要高高，对的路，当然那里我来累啥的，对的，背了我开多的，跟老人叫做要比。非我伊拉10年没那边路年年嘛，说我们得看爱看的，被路年上稍微进吧的。你看个来的，俺妈说的表啊，我们好的吧的，没是带大的吧的，没是带动的，压力带的脱皮，你呀的，谁呀的个，苦着那个表的路，马路个，不然多的吧的没目标，肯定公家哎。我就那个，什么来那个伊，那个屋呢？我就那不老家，哎，没来了就那对的。我就讲了，哎，没听，记住没打仗，我就讲对你嘛。所以说，我就说，我他妈乌当这个表了，当班说话就杀คน半生，当班说话呀，就那个地包人要分那个男生说话，对吧？今年特别在其中，大家多少比没说这个标的，土地上这个标的话不叫山，就那标的呢不叫山也，你到底下叫标的呢喏，没人标了没？不叫山，他没得下来的，好的人三姑来的苦，不叫山高改没起来，标的呢这个不叫现在也拉拉喏，都面也被他我看的不叫没不呢，俺那标的喏。有几样标的，标的在弄的不久，都在过来好一点几笔都啥标的，你讲俺讲了，就那标规标，一个社会阶段，亚路阿片，就那个几张批到来，阿片就那个挨上批发的，不就啥标的这个喂，外面的。我就讲，人家那边的这个表演，正的表演里面，今年嘛对应的这表演真哦。一个社会阶段，亚路那边真那个几张批到来，阿边真那个挨上爬的表演，家里说话的也行的嘛，我就讲忙到么啦，吃到么啦，偏两个，怎么样？忙不到内幕啦，那忙不现在嘛。不叫生活级别，我住我打我的眼睛，我说牛肉看啥样嘛？关机上来比了红的吃的不就个，假如级别，在那时候没家的这个里边了，家下的人拿我嘛，不老家进来来没来？今年也变了，你都我都不多么多，干嘛都没牙口，老爷老几没弄把这把面撑得来，什么都没有呀。这个标准呢，这可能吧 ，Life is about learning 嘛。我说了第一步吧呗，我要在二十个里边第一步你来判断什么？第二个亚细的，哦，同样吃下来不就累下来不就个，哎呦，你话了第二类是嘛啦？俺们呢，你话了第二类是再搞嘛呗喽？这老路不搞对了，都说身上那么轻。老些叫啥子呀？老主力这个表的，真的提高要来了，得苦来是吧嘞？真的提高要来了，得苦来是了，旁边来了，旁边了身上比，该真的没有没，路的要到身上来收银，你不对不了的，不身上都压了，这个来身上的呀，都你不对不了的匹马包，路基的身上了，都没有你马包。真的来身上的，我叫山提个了，得苦来说了，到我来土我啦，被路多比了，生个路一个第一天俺要跑土不啦，他妈冇人路在不啦，真的哎呦身上了，真的马拉边，真的阿拉的对不啦后边，真的社会的人在说法的，阿里得苦啊，哦，爸爸那个说法的，多的。真的提高要来了，得苦来是吧的，一打爬来收银，
Papa PG Lunda Station, Chiba Station, Tihaba. Papa PG Lunda, talking Lunda Station, Chiba Station, Lumaparu, Nazali, Namili Chama Station, Chiba Station, Lumaparu. Come here, but not the walk out of that is a garden. You are more. Dinama Sagacho, Sagata corner, young comes on, young man, ye take comes on there, Momiatas and they comes on, Quadaya, Lualo Lay. Nana, we are Yago Chilai Ball. Young Yane comes on me. Ye take comes on there, Nana Muya Yaga, Tumaya, Tuta. Tu mi, tu su, tu appoint, and you don't know young man, you take a count down with a Majavino. A dealer, Mahope, go back over your costume, you go super grandmother. Nina and Naga, Nina go take the Galeria and Nagago, she should be at the back of Nana, count down, Ninja, count down. Tamata Moda Pida Muran Jasabia, Yena Muya Yaka, Capital Minity Hopamu, Shadoria Hopamu, Yahula Hopamu. Such a will take it down. Lunabia, Tabua Alu, Yona, Yamma, Yena Muran, Tamata Moda Pitani, Shishini. Tini Bojo, Tana Chita, Arajali, General Latino, Chichina, Nena Mulan, Nita Pama. She go to me, send him out. Why do you want to take it? I'm not again. Then we are not young. The name Yano and the Buddha General Biala. What is that? Jola, you heard it here. Hello, top young man. General Pigo Yana at the Kureshi body. At a palace, so ye. Pama Pigi Lula sitting, she was sitting in the Tihabawe. Now, soon Jolly Pionia. Yaya, she might need it. Pamabi Lulapo, Chibabo, not Jamiana, Pamabi Lulapo, Chibabo, Ninu Polo Bala, Ninu, Hello, Loya, Bale, Solago, Holo, San Mila Korea, Chano, Josa Lagabare. Now, let Josa Baome. Everything I got, Chema, Bojo, I got Bonda. Nene, Mapiete, Nayela no dede. No nene, Sandila Brea, Toda, Tabalago, Nasa, Nene, Kadima, Nasa, Nicolin, Baron Rubio. Tudore, Yadame, Nino, I've been the Bion. I don't know the pity of what Najangi, Pele, when Yamene comes on here. To any paper, I will shoot my ball. Lugari Yanelo General Petona Madio, Lugari Tower, the Sunday Gaussian, Luigi Gaussian, Dinner Cushion, Lugari Tori, General Johnny. Lugars and Lugita thing did have it. Pojo Sano at that Peo, Camaro, a Malay at that Peo like that, General Biaunia, at that Peo, at that Peo, thank you about Lord Dream Denomina. Pajago, Pojo Sa, Poa, and thank you at that Peo. Tout le monde est comme Dani doit être béni. Touché à Sia, Saint, Tangoya, Onda, Dick. Aujourd'hui, il a fallu les avaler. C'est un peu pour toi, c'est un moyen de faire. C'est un peu d'ailleurs, tu vas pour dire ça. C'est un, tout fait où va s'en aller. C'est un peu de malo. Dans les temps, on va choper. Kayare. Tout Shiva, tout Taga Luigi et Tiny et puis, à tant de lui aller, tout le Dieu, the Kimba, Kobahe, tout le Yesonde, tout le Agua, Shulayo, Ojo Sane Yetishare, Tiny at the Pimora Rigibe. Yoginaro, I know at the Villa to you, Minia Boyon San. Do you have a say, at that minute, to 2 years, thank you at that page, thank you, no 20 years of me now.
ဒီနေ့ကလေးတွေကိုအသက်ပေးကြတော့ပြောရင်လက်ကျိုးထောက်တော်ရုံနဲ့တရားပါအသက်ပေးဟာမမြင်ဘူးခင်ဗျာအကုန်လုံးပြောနေကျွန်တော်အယူဖြစ်မှာပေါ့လူငယ်တွေကလူကြီးတွေလှုပ်တဲ့အတိုင်းလှုပ်တယ်လို့ခုနပြောတယ်လေကိုမင်းကိုနိုင်တဲ့အတူတူပဲဒါကြောင့်အားလုံးလည်းလုံးလုံးကြကြဖြစ်ပါနိုင်ငံမှာရေးတဲ့တခြင်းလေးတစ်ပုဒ်ရှိတိုင်းပြည်အတွက်အသက်ပေးသွားတယ်ဘုရားအစမ်းတခြင်းတော့မဟုတ်ဘူးပေါ့ဗျာရတနာဘုံဘယ်တော်ကြီးအတွင်စီကစောက်တော့မြန်မာရှင်ဘုရင်ကိုလေဖတ်ခေါ်သွားပြီးဒီနောက်ဘုရားပြည်ကြီးကိုအင်္ဂလိပ်တွေကဖိနှိပ်ထုတ်ချင်ဥပဒေအသွယ်တွေပုံမှန်ဖွေရဲ့နေသမားတို့ဘဝထုတ်ဖွေဆက်တော့ခံရရချာတို့တွေတော့ဝဲလူချင်းအတူပစားကိုကြောက်ရမှာနဲ့တရားတဲ့ခွင့်ရမရသေးတော့လမ်းပုံကံနဲ့ကလုံးစရာဆန်ထွက်ပေါ်ခဲ့လေကလုံးစရာဆန်အတနာပေါက်တန်တွေအလဲတောက်ခေါင်းတန်များရဲ့အနေနဲ့ပြုမှုချပါလို့ခေါင်းကိုခံမဝမယ်ညက်ပြူနေချက်တနက်ကိုင်စစ်တပ်ကြီးကိုလက်သမားတွေကထုတ်ထားခိုင်ဆွဲကအတူပုံသွားရဲရဲတော့ပုံထားကြတယ်ဒီချင်းနိုင်ငံမှာရေးတာပါဘုရားဆရာရှင်မှာအဲ့လိုအသက်ပေးတဲ့သူတွေမြင်ခဲ့ရတော့ဘိုလ်ချုပ်ကသူ့ကိုယ်သူအသက်ပေးလို့ပေးသွားမှန်းတော့သူမသိဘူးဒါတိုင်းပြည်ပဲအလုံးမချင်းမဲ့လို့ခံယူတာဒီရဲ့လေမြန်မာနိုင်ငံတောင်းအတက်မှာမစုံဘူးလားကဘာမကျေတဲ့ချင်းကလေးတွေပါလားပြည်တော်စုကိုတကယ်ဆိုတာပြည်တော်စုကိုအသက်ပေးလို့ဒုက္ခဝမလဲတော့ဆိုတိုင်းအတွေ့အကြုံတွေရစေအဲ့ဒီတခြင်းရဲစင်တော့ကလွတ်လပ်ရေးရခံပြီး၄၅ရက်လောက်အလိုမှာတခင်တို့အိမ်မှာလက်ပုံတိုက်ပြီးနေတဲ့တခြင်းမှာစာသားကိုဆရာဇော်ကြီးပြပြပါတယ်ဒီတော်စုကိုအသက်ပေးလို့ရဲခံပြီးအချိန်မှာဆရာဇော်ကြီးရဲ့အပါအဝင်အဲ့ဒီခေတ်ဘုရားဆရာရဲ့ဆရာတွေကဘုသူ့မျက်နှာပြင်းနေတော့ဘ
ဘုရားဆန်းတဲ့ကွာဒုတိယကမ္ဘာစစ်တွင်မှာတက်ပေးခဲ့ကြတယ်ကျွန်တော်တို့တိုင်းရင်းသားတွေအားလုံးပြည့်မြင်ဒီစာသားတွေကိုထည့်ခဲ့အဲ့ဒီအချိန်ကဘုရားဆန်းတဲ့ရုပ်အလောင်းကလွတ်လပ်ရတဲ့အချိန်ညင်မချသေးပါဘူးဘုရားဆန်းတော်1949ဇန်နဝါရီဇူလိုင်လ19ရက်နေ့မှာကြာဆုံးတော်လဲပဲဘုရားဆန်းတဲ့ရုပ်ကလပ်ကိုမြင်ရောက်တာ1948ဧပြီလကျမှာပါ17ရက်နေ့ပြောချင်တာတော့လွတ်လပ်ရတဲ့အချိန်မှာဘုရားဆန်းတို့ရုပ်အလောင်းတွေကဂျူဘလီဟောမှာရှိနေတော့မယ်စေးပြည်တာမထုံးသားပါဘူးခန္ဓာကိုယ်လူခန္ဓာတေပု္ပ္ပာနာမှာပဲဘုရားတို့ခန္ဓာကိုယ်ပု္ပ္ပာနာမှာပေါ့နာမှာပဲလေလူပဲဟောတော့နေစဉ်နဲ့အမြယာဒီပေါ်ပန်းနေလာပြီးခါရဝပြုကြတော့ဘုရားခန္ဓာကိုယ်ကအနက်ဟာဘယ်နံတော့မလဲလူတွေကချစ်တာဟောဗျကိုသားလေးကိုသမီးလေးချစ်ရင်ဒီကလေးရဲ့ခန္ဓာကိုယ်ထွက်တဲ့အညစ်အကြေးကိုနာတယ်လို့ထင်တာဗျာကိုလေးကိုမရချစ်နေခမရယောက်ျားရဲ့ဇိုင်းလက်ပတ်နံလေးကိုသိနေတယ်လို့ခမရထင်တာမဟုတ်ဘူးလားပြောချင်တာချစ်ရင်နာတယ်လို့ဘုရားဆန်းကိုလူတွေကချစ်တော့နာတယ်လို့ထင်တယ်မချစ်တဲ့သူကျတော့မသိငယ်တဲ့ပု္ပ္ပာနာတယ်လို့ထင်နေတာပြောကြစို့ဘုရားဆန်းတို့ဟာ9လနဲ့16ရက်ကြာဆုံးပြီးကြာတဲ့အခါလွတ်လပ်ရရတယ်ပြောချင်တာဒီတော်သူ့ကိုအသက်ပေးလို့ဆိုတာဘုရားဆန်းတို့ရည်ရွယ်ပြီးရေးခဲ့တော်လဲပဲဒီကနေ့မှာပြည်တော်စုအတွက်အသက်ထိမပေးပါနဲ့ညီလေးပြည်တော်စုအတွက်အသက်မပေးနဲ့ငါအဲ့လောက်ဒီမပြောနိုင်ဘူးခင်ဗျားတို့တို့လူကြီးတွေပြည်တော်စုအတွက်အသက်မပေးပါနဲ့အသက်ပေးလောက်တဲ့ဒီမလို့ကျွန်တော်တို့အားလုံးလိုချင်တာအသက်ထိမပေးနဲ့အဆက်လောက်ပေးရင်ကိုပြည်တော်စုကြီးတည်ဆောက်ပြီးသားဖြစ်ပါတယ်အခုကအဆက်ကိုမပေးလို့ခက်နေတာကျွန်တော်အဲ့လိုပဲခံယူမိတယ်အဆက်ကလေးပေးပြအဆက်ကိုမပေးတာခင်ဗျားတို့ကတကယ်ဆက်တတ်သလားကျွန်တော်မေးပြီအဆက်ပါဘူးအဆက်ပါဘူးကိုယ်အကုန်လောက်တာပါပဲကောင်းနေကြပါလားဒါလည်းတော့ခါဒီကဘယ်ပိတ်ကောင်းလဲဒီကဝါလုံးပဲဒီလည်းလည်းပါဟုတ်လေဒီကကိုကတောက်တာထားတယ်စပင်းမရှိတော့ကိုရားရောဒီအဲ့ဒါလေးမောက်ရတယ်ရောငါ့ရုပ်ကအရင်ကြည့်ပါဦးလားစကားတော်ပြောက်သွားပြီမြစ်တာကြောင့်ပြောနေတာပါဘိုးကျိုးတို့ဟာတိုင်းပြည်ပေါ်မှာမြစ်တာတကယ်ပြေးသွားတာအသက်တော်ဆွတ်သွားတာဒီနေ့အဲ့လောက်ဒီမလိုပါဘူးမြစ်တာထားခြင်းလေဆိုတိုင်းပြည်ပေါ်အဆက်လောက်တော့ပြေးကြပါဗျာတော်တဲ့တာတွေတော်လိုက်ကြပါတော့ရက်တဲ့တာတွေရက်လိုက်ကြပါတော့ပြန်တဲ့နေရာကိုသာပြန်ပေးကြပါတော့ဒါဆိုရင်တိုင်းပြည်အများကြီးတိုးတက်သွားမယ်ကဲလာပြီးအချိန်ရဒါပါတော့ကဲပညာလို့ဆိုတဲ့အခါမှာကျွန်တော်မိကုန်းလေးမင်းမယ်ကျွန်တော်အချိန်ရောက်မှာချုပ်နေတယ်ကလေးတွေကိုကျွန်တော်တို့လူကြီးတွေကကြောင်းထားကြတယ်ပညာသင်ပေးတဲ့ရည်ရွယ်ချက်ဟာဘာလဲဗျကျွန်တော်သိချင်တယ်မဖြေပါနဲ့ရင်ထဲမှာစဉ်းစားကြကိုသားသမီးကိုမိဘဗျာဘာရည်ရွယ်ချက်နဲ့ကြောင်းလွတ်တာတော့စဉ်းစားဖို့မကောင်းဘူးလားကျွန်တော်ဆရာတရားဖြစ်တော့ကျွန်တော်ဆရာနေရာမင်းမယ်။အိုးဆရာအပေါင်းတို့အိုးဆရာအပေါင်းတို့ခမည်းတော်ဘာကြီးပဲတဲ့ကိုကလေးတွေကိုပညာသင်ပေးနေတာတော့ပညာသင်ပေးတာရဲ့ရည်ရွယ်ချက်ဟာဘာလို့စဉ်းစားဘူးလားဖြေကြည့်ပါဆရာမတော်တော့ပါရင်ကျွန်တော်ဖြေပေးသိကောင်းပါဘူးပညာသင်တဲ့ရည်ရွယ်ချက်ကဘာလဲဗျအလုံးလောက်ပေါ်လားအလုံးရပေါ်လားဘွဲရပြီအလုံးလက်မဲ့ဒါတွေပြောချင်တာလားပညာသင်တာအလုံးရဖို့ဆိုရင်ပညာသင်ကြမလို့အလုံးလုံးရတာအများကြီးပါပညာသင်တဲ့ရည်ရွယ်ချက်ဟာဘာလဲကဲကျွန်တော်တို့ဖြေတော့မယ်ခင်ဗျားတို့ကမာနာကြည့်ရလားနားလေးရလားမသိဘူးစာတတ်ဖို့ပညာတတ်တယ်ဆိုတာဘာလဲလို့မေးချင်တာလေကျွန်တော်ပဲဖြေတော့မယ်ကြားတယ်ပညာသင်တဲ့ရည်ရွယ်ချက်ကရှင်နာကသင်တာနဲ့မိလိန်သားတို့အပြန်အလှန်အမဲအဖြေခန်းမှာပါတဲ့စကားတစ်ခုရှိတယ်
ပညာရဲ့သဘောဟာပိုင်းခြားခြင်းလက္ခဏာရှိတယ်ဘာလို့ပိုင်းခြားတာလဲဆိုအလင်းအပေအမှန်ကဘာလဲပိုင်းခြားပြီးနိုင်ဒီကပြောရရင်ပညာရဲ့သဘောဟာအကြောင်းနဲ့အကျိုးဆက်ဆက်သိမြင်တာပဲပညာရဲ့သဘောဟာကုသိုလ်နဲ့အကုသိုလ်ခွဲသိတာပညာရဲ့သဘောဟာဓမ္မနဲ့အဓမ္မကိုခွဲခြားသိတာပညာပဲနည်းနည်းလေးစကားလုံးကြီးသွားတယ်ဗျအဲ့တော့အားလုံးနားလည်တဲ့စကားတစ်ခွန်းနဲ့ပြောမယ်ပညာသင်တဲ့ရည်ရွယ်ချက်တစ်ခုတည်းရှိတယ် do and don apostrophe don't အင်္ဂလိပ်လိုကလေးတွေလူတိုင်းနားလည်အောင်ပြောရင်ပညာသင်တဲ့ရည်ရွယ်ချက်ဟာ do and don't ကိုခွဲခြားနားလည်ဖို့တင်တာ do ဘယ်ရတော့လောက်ရမယ် don't ဘယ်ကိစ္စကမလုပ်ရဘူးလို့ခွဲခြားသိတာပညာတတ်ပဲခမည်းရဲ့အိမ်နိုင်ရမှာကြိုက်တဲ့လောက်ဘွဲ့တတ်ပုံနဲ့ချိတ်ထားရင်ပတ်ပေါ်မှာကြိုက်တဲ့လောက်ဘွဲ့တစ်စိတ်တွေရင်ပတ်မှာချိတ်ထားပခုံးပေါ်မှာကြိုက်တဲ့လောက်အပွေအခက်တွေဝေးဒူးနေတာကိုတောက်ပြီးတောင်းနေတာကိုဒူးရင်ပညာမတတ်ဘူးလို့ခေါ်တယ်လိုရင်းပြောမယ်ကလေးတွေဖြည့်ကြည့်အိမ်သားကဆေးရင်လက်ဆေးရမလားမဆေးရဘူးလားလက်ဆေးရမယ်ဒူးဒါပညာတတ်တာပဲဆိုင်ကစီးရင်အောက်တော့စားရမလားမဆောင်ရဘူးလားဒူးမဆောင်ဘူးဆောက်တယ်ခင်ဗျားပညာမတတ်ဘူးဒါပဲအသက်16နှစ်မပြည့်ရင်ဆိုင်ကစီးခွေခင်ဗျားကိုယ်ဝယ်ပေးတာသားသမီးကိုကျွန်တော်တို့ပညာတတ်သလားလို့မဲပြီကဲကျွန်တော်တို့ကဒုံးနေတာတွေကိုဒူးနေတာလမ်းပေါ်အမိုက်ချတဲ့လားဒုံးချတယ်ဒူးကျွန်တော်တို့ကကဲmunicipal area ပေါ်မှာကျူးပြီးတော့ကိုရဆိုင်ထွက်တယ်အဖီးတွေထုတ်ထားတယ်အမှန်တော့ကျွန်တော်တို့ကကျူးနေတာနော်အဲ့ဒါကိုအမှန်တင်တယ်လာလာပြတ်ကုန်မဲ့ဒိုရဲအော်ကြတယ်အစတွေကကျွန်တော်တို့ကဒုံးထားမှာဒူးထားမိတာကိုကျွန်တော်တို့တွေကဒူးနဲ့ဒုံးကိုခွဲခြားနားမလည်ဘူးဒါပညာမတတ်ဘူးလို့ခေါ်တယ်ဒီတော့ပညာနဲ့မြစ်တာနှစ်ပါးစလုံးပြည့်စုံတဲ့ဇလန်းတိုလေးတစ်ပုဒ်ရှိတယ်အဲ့ဒီဇလန်းတိုလေးတစ်ပုဒ်အတွက်ကျွန်တော်ကလေးလေးနှစ်ယောက်လောက်စင်ပေါ်ခေါ်ခြင်းသားလေးနှစ်ယောက်လောက်ဟုတ်ပြီနေကအဖိုးလို့နေကအိရှင်မင်းသားလို့နော်အေးဟုတ်ပြီဒါဒူလေးထောက်လိုက်ဒီမှာဒါတရွေးတဲ့ပင်ဆိုင်လို့တူးနေဖေးတော့ပဲလေဘလို့ဒါဟိုဘက်ကိုလက်ဖေးတော့ပဲလေဟုတ်ပြီနေကအိရှင်မင်းသားဟိုနားမှာနေကမြင်းနဲ့လာမှာဆိုဒီလိုပြေးလာမှာဟိုနားမှာနေအေးတနေ့တနာအဖိုးတယောက်ဒီခဏကလေးတက်ရှိတော့ချက်ချင်းတက်လာလူကြီးဆိုခင်ဗျာတော်ခေါ်ရမှာဘယ်နဲ့ဘလို့ဒီကလေးတွေမရဘူးခင်ဗျာလူကြီးတွေကခင်ဗျာသဘောပေါက်ကြည့်တူးလာနေလားဟောတော့ဆိုတော့လည်းမိုက်တယ်တေချာတူးမဲမကြောက်ဘူးတနေ့တနာအဖိုးတယောက်ဒီခြေစည်းရောအနီးတွင်မြေကြီးများကိုတူးဆွပြီးတရက်ပင်ပေါကလေးများကိုစိုက်ပျိုးနေပါသည်ဟောတတရားဖတ်စာရရပြီဘာစမ်းလို့လဲလို့ထင်မယ်အဲ့ဒီပေါ်မှာ critical thinking ပေးခြင်းလို့တနေ့တနိုင်အဖို့တယောက်တီချန်စီရအနီးတွင်တရက်ပင်အမြေကြီးများကိုတူးစားပြီးတဲ့ပင်ပေါကလေးများကိုစိုက်ပျိုးနေပါသည်လို့အလွတ်ရတဲ့ပညာမဟုတ်ဘူးတွေးပြီထိုချိန်တွင်တောကစားထွက်လာသောအိရှင်မင်းသားသည်မြင်းကိုစီးပြီးအဖို့အနာသို့ရောက်လာပါသည်လိုက်တယ်သူကဘသူတော့ကျန်ရပြီကသူကဘသူတော့အတွဲလေးတွေ့မယ်အချိန်တိုင်းဘာဖြစ်မှာတော့ဘယင်ဖြစ်မဲ့သူသဘောကျသွားပြီသူ့မယ်ဟဲ့ငါသားလေးကဘယင်ဖြစ်မှာလဲတော့မသိရဲ့ဘယင်ဖြစ်မဲ့သူဇလန်းမဆုံးသေးဘူးခင်ဗျာသဘောကျမနေနဲ့အိရှင်မင်းသားဘယင်ဖြစ်မဲ့သူတွေ့ပြီအဖိုးသူငေါ့ကြည့်ပြီးတော့မေးပြီအဖိုးမြည်သည့်သစ်ပင်များစိုက်ပျိုးနေသည်ခဏလေးရပ်လိုက်ပြီးတွေးပြီပိဋကကြီးခင်ဗျာကျွန်တော်မေးတာလေးကိုအတွေးနဲ့ဖြေကြည့်အောင်
အပင်ပေါက်တွေမှာခွဲခြားရခက်တဲ့အပင်ပေါက်ရှိသလိုခွဲခြားရလွယ်တဲ့အပင်ပေါက်တွေလည်းရှိပါတယ်ဥပမာမကြေးစိတ်အပင်ပေါက်နဲ့ပဲစိတ်အပင်ပေါက်ခွဲရတာမလွယ်ပါဘူးပဲစိတ်အပင်ပေါက်ချင်းအတူတူမကြေးစိတ်အပင်ပေါက်ခက်စင်စင်ချင်းမောင်ရွက်အပင်ပေါက်နဲ့ဝါစိတ်အပင်ပေါက်ခွဲဖို့မလွယ်ပါဘူးပဲစိတ်အပင်ပေါက်ကြမြင်လိုက်တာနဲ့တိနိုင်နဲ့အောက်မှာအစီရတစီတဲ့ပြူးပြီးထွက်နေတာခင်ဗျာတရက်စီလေခင်ဗျာစောင့်မတွေးနဲ့အမျိုးသမီးတွေကခင်ဗျာမလွယ်ဘူးဗျဘုရားကြညာပြေးတာဟဲ့ခင်ဗျာတရက်စီအပင်ပေါက်မှာအစီတစီမပါဘူးလားပြူးပြူးဘေးမှာအတွဲကြီးလေအပင်လေးကတထွားသားသားလေအရွက်ကလည်းညွန့်ညွန့်ဖားဖားလေးလေမြင်လိုက်တာနဲ့တရက်ပင်ပေါက်မှတိနိုင်တယ်အဲ့ဒါကို तू ကကြည့်ငုံကြည့်ပြီးမိတာဘာပင်နဲ့စိုက်နေတာလဲ तू ကဘာဖြစ်မဲ့ तू ဘယင်ဖြစ်မဲ့ तू ကအဲ့ဒီအပင်ကြည့်ပြီးတရက်ပင်ပေါက်မှန်းတော့မသိနိုင်လောက်အောင်ဘဟုတုတ္တခေါင်းပါတယ်ဒီလိုအရှင်မင်းသားမျိုးဘယင်ဖြစ်လို့ကတော့တိုင်းပြည်ပြက်ပြီးဒါပြောချင်လားပြောအရှင်မင်းသားလည်းဘာဘဟုတုတ္တမှလည်းမရှိဘာပင်လဲအဲ့ဒီကအဖိုးစိတ်ထဲမှာတော့နှစ်ကောက်တော့မှာပေါ့အရှင်မင်းသားတွေကွာတရက်ပင်မြင်ပြီးဘာပဲလဲမေးရအောင်တိုင်းပြီးတော့အလားအလာကောင်းပြီဒါမျိုးလို့အဲ့တော့အဖိုးကပြန်ပြောတယ်တရက်ပင်ပေါက်ကလေးများကိုစိုက်ပျိုးနေပါသည်အရှင်သာခေါင်းငိမ့်လားမကြည့်တော့လေခေါင်းငိမ့်အော်တရက်ပင်ပေါက်ကိုတရက်ပင်ပေါက်ကိုကြည့်လားနှာခေါင်းမနိုင်နဲ့ဟိုဘေးရတဲ့အရေးနဲ့အရှင်မင်းသားနှာခေါင်းကြီးလားလုံးကြည့်ပြီးတော့ तू ကခေါင်းလေးညိမ့်တာပေါ့တူးနေတရက်ပင်ပေါက်ကတဲတဲလေးအဖိုးကအသက်ကြီးတော့ तू နောက်တာနေကုန်မေးပြီအဖိုးအသက်မြည်များရှိပြီနီအဖိုးကဖြေတယ်အဖိုးအသက်80ရှိပါပြီအရှင်သာခေါင်းကြီးအတက်က80အပင်ပေါက်ကတဲတဲ तू ဆက်စဉ်းစားတယ်အရှင်မင်းသားစဉ်းစားနေကြည့်တော့ကြောက်စရာသိကောင်းတာပဲခေါင်းလေးညင်ရင်းနဲ့စဉ်းစားပြီအဖိုးအတက်က80တဲပင်ပေါက်ကတဲလေးပြီးတော့အဖိုးသူ့စိတ်ထဲမှာထင်ဝဒီတဲပင်ကြီးကကြီးလာရင်10နှစ်လောက်နေမှတီးမယ်အသီးလေဒီအဖိုးကြီးစားခိန်းတော့မမြင်ဘူးဆိုသူကမေးပြီအဖိုးဤတရက်ပင်မှာတီးလာတော့အသီးများကိုစားဖို့မျော်လင့်နေပါသလားမိမိအတွက်အကျိုးမရှိတာကိုဘာကြောင့်လှုပ်ရှင်ရတာလဲတဲ့အဲ့ဒါဘယ်သူကပြောတာတော့တာမန်လူပြောရင်ဒီစကားလုံးကတိတ်အရေးမကြီးပေမဲ့ဘယင်ဖြစ်မဲ့သူမှာအဲ့ဒီလိုအတွေးမျိုးရှိတာတိုက်ပြီးအတွက်ကြောက်စရာကောင်းတယ်ကိုစိုက်ပြီးကိုစားမယ်ဆိုတဲ့စိတ်တိုင်းပြည်ကိုချစ်လို့တိုက်ပွဲဝင်တာမဟုတ်ဘူးငါတို့မြေလိုချင်လို့တိုက်ပွဲဝင်တာဖြစ်နေတယ်အခုဟာခင်ဗျာကဲဒီလိုပြောနေတာအဲ့ဒါကငါစိုက်ပြီးငါစားမယ်ဆိုတဲ့စိတ်ကတော်တော်အောက်တန်းကျတယ်နွားတကောင်လောက်တော့အစမမြင်ဘူးလေတဲ့ကိုင်းတွေကနွားတွေလူနဲ့လူရောက်ပြီးစပားစိုက်တယ်သူတို့အဲ့ဒီကျွန်တော်တို့အိမ်မှာရှိတဲ့နွားတွေစပားစားရတာကောက်ရိုးစားရတာကောက်ရိုးစားပြီမဲ့နွားတွေကငါတို့ကစပနာမကျွေးကောက်ရိုးပဲကျွေးတယ်ကောင်လို့မရှိဘူးကိုလုတ်တယ်နွားတွေအစင်းမြင့်တယ်ခုကြောင့်မဟုတ်တရေပင်ဆိုင်ပြီးခမည်းစားရမှာလားကိုအတွက်အကျိုးမရှိတာဘာလို့ချင်တာလဲကြည်စားကြောက်စရာကောင်းလိုက်တဲ့အရှင်မင်းသားရဲ့အဲ့ဒီလိုလူတွေတိုင်းပြည်ကမရွေးနဲ့အဲ့ဒါပြောချင်တာအဖိုးကတတိရှိပြန်ပြောတယ်ဗျမှန်လားပါအရှင်သာဤတရက်ပင်မှာတိလာသောတရက်တီးများကိုစားသုံးဖို့မမျှော်လင့်ပါနောင်လာနောင်သားများစားဖို့စိုက်ပျိုးနေခြင်းသာဖြစ်ပါတယ်အရှင်သာအရှင်သာအလောက်တစ်ခုကိုလောက်တဲ့အခါမှာမိမိအတွက်အကျိုးရှိသည်မရှိသည်ကဗราဏမဟုတ်လောကအတွက်အကျိုးဖြစ်ထွန်းသည်မဖြစ်ထွန်းသည်ကတော့ဗราဏဖြစ်ပါတယ်အရှင်သာဟောပြန်ပြောတယ်လောကမှာကိုယ့်အတွက်အကျိုးရှိရုံနဲ့အဲ့ဒီအမှုကိစ္စအလုပ်ဟာဂုံယူတိုက်တဲ့အလုပ်အတိတ်ပဲရှိတဲ့အလုပ်မဟုတ်ဘူးမိမိအတွက်အကျိုးရှိသည်မရှိသည်ကဗราဏမဟုတ်ဘူးလောကအတွက်တိုက်ပြည်အတွက်အကျိုးရှိဖို့ကအဓိက
မိတာကလေးတိုးပြန်ပြီးတော့ဒီပါဇက်တွေអော်တယ်အခုကောက်ပြန်ပြီးတော့ဒီပါဇက်တွေអော်တယ်ကိုယ့်အတွက်အကျိုးရှိမရှိတဲ့တိုင်းပြည်အတွက်ဘလောက်အကျိုးရှိလဲလမ်းတရားတွေကြည့်လိုက်ခင်ဗျာခိုးနေတာမဟုတ်ဘူးအခုဟာဟိုခေတ်တော့ထားတော့ပြောကျင်တဲ့စကားတစ်ခုနဲ့ပဲမိမိအတွက်အကျိုးရှိသည်မရှိသည်ကဗราဏမဟုတ်လောကအတွက်အကျိုးဖြစ်ထွန်းသည်မဖြစ်ထွန်းသည်ကဗราဏဖြစ်ပါတဲ့အရှင်သားဆိုတော့အိရှင်မင်းသားလည်းနောင်တကြီးစွာရပြီးလက်နိုင်ဝင်လာတော့ဗရမ ्या လက်စွပ်ကိုချွတ်၍ချွတ်လက်စွပ်ကိုချွတ်ရအောင်ဗရမ ्या လက်စွပ်ကိုချွတ်၍အဖိုးကပေးသနာတော်မူတယ်ပြောကြတာဒီလိုသူကအဖိုးကိုပြောတာနဲ့ချက်ချင်းဆိုတယ်လို့ဗာရတယ်နောင်တရတာတော်လိုက်တဲ့အရှင်မင်းသားရဲ့ဒီနေ့ထိုးတဲ့ဒီကတက်ကသာ60ကျော်90ကျော်80ခုထိနောင်တမရသေးဘူးပါလေဒီတော်လိုက်တဲ့အရှင်မင်းသားရဲ့နင်းတော်ဟဲ့ကဲနင်းတို့နေအောင်ငါမင်းမယ်မတတ်ထနာမည်မသိဘူးသူတို့နေအောင်နာမည်သူတို့မွေးတဲ့ကြီးကျွန်တော်သိတယ်ရှင်သားတွေမှာထိုင်နေတဲ့အကိုကြီးတို့မွေးတဲ့ကြီးကိုမြရဲ့ခမည်းမွေးတဲ့ကြီးကျွန်တော်သိတယ်နင်းမွေးတဲ့ကြီးငါသိတယ်ဟောဒီနာကလေးမိခင်ရဲ့မွေးတဲ့ကြီးကျွန်တော်သိတယ်ဟောဒီကသမီးလေးနေအောင်မွေးတဲ့ကြီးကျွန်တော်သိတယ်အဲ့ဒီလိုပြောတဲ့အတွက်ကျွန်တော်ပေါ်စရာကြီးတော့မထင်နဲ့လူကြီးတွေရဲ့မွေးတဲ့ကြီးအစကနန်းတလုံးကတစ်ကိုးနဲ့စားတာခင်ဗျားတို့ဒီကလေးတွေရဲ့မွေးတဲ့ကြီးအစ20နဲ့စားတယ်လီဖုန်းလို့ပြောရင်သူတို့က20 version ခင်ဗျားတို့က19 version all version နဲ့ version နိုင်နေပြီ update လည်းလုပ်လို့မရဘူးစဉ်းစားကြည့် download လည်းလုပ်လို့မရ upload လည်းလုပ်လို့မရဘူးသူတို့က version မြင့်နေဟောဒီကလေးလေးတွေကတရတိစားရမယ်တရတိမစားခင်မှာပေါင်းတင်ရမယ်သူပိုးတတ်ရမယ်သားလို့မင်းမယ်သားလို့အဲ့ဒီတီးရတဲ့တရတိကိုချင်းစောက်တဲ့တရတိစားခြင်းကချုံမြင်တဲ့တရတိစားခြင်းကပြောတရတိဘလို့ချုံမြင်တဲ့တရတိစားခြင်းလေချုံမြင်တဲ့တရတိကလေးတွေကချုံမြင်တဲ့တရတိစားခြင်းတယ်လို့ပြောနေပြီဒါပြင်ကျွန်တော်ကလည်းလူချင်းမင်းပေါင်းကိုပြောခြင်းတယ်မျိုးချတဲ့တရစီကချင်းနေရင်ချင်းတဲ့အပြီးပဲပြီးမှာဒီကလေးတွေကချုံမြင်တာကိုစားခြင်းတယ်2020မှာချုံမြင်တဲ့တရစီကမြေချပေးကြပါဗျာကျွန်တော်တောင်းပန်ပါတယ်ကျွန်တော်တို့လည်းချင်းစောက်တဲ့တရဒီနှစ်90စားခဲ့ရတာခုထိပါးတွေမကျင်းသေးဘူးလားလို့ကျွန်တော်မေးချင်တယ်2015တော့ချင်းစောက်တဲ့တရပင်တချို့ခုတ်ခဲ့ပြီမလားအမြင့်လောက်ပါမှာအဲ့ဒီအပြင်ချုံမြင်တဲ့တရစီကိုမြေချပါတဲ့ဒီကလေးတွေအတွက်ကျွန်တော်တို့ကုသိုလ်ပြုကြရအောင်ဒါကာလဒါနပါဒါတော့မှသူတို့ချက်ချင်းစားမှာမဟုတ်ဘူးပေါင်းတင်ရအောင်မယ်ပိုးတက်ရအောင်မယ်သူတို့လေးတွေမှာတာဝန်ရှိပါသေးတယ်ဒါကြောင့်အဲ့ဒီလိုပြောတဲ့အဖိုးဟာမေတ္တာနဲ့ပညာကြီးမားသူဖြစ်တယ်သူကတော့မေတ္တာနဲ့ပညာနည်းပါပေမဲ့ပညာကိုချက်ချင်းဆိုသလိုတတိပြုမိတဲ့အတွက်ဒီအိမ်ရှင်မင်းသားလည်းတော်ရှာပါတယ်အဖိုးကိုလည်းမြင့်မြတ်ပါပေတယ်ဟောဒီလိုအိမ်ရှင်မင်းသားမျိုးကိုကျွန်တော်တို့ရွေးရပါလိမ့်မယ်တဲ့ပြောချင်တာဒူးတဲ့နာကိုဒူးဖို့သာလိုပါတယ်ဗျာဒါပါပဲကျွန်တော်ပြောချင်တာတော့ကဲသားတို့ကျေးဇူးတင်တဲ့လက်ခုပ်လက်တီးလိုက်ပါတော့ဟဲ့သူတို့ကဲလာပြီကိုမေးရအောင်ကျွန်တော်၄ချက်မေးမယ်ဗျာတခါလည်းပြီးအောင်လို့ကျွန်တော်ကအလှသမားဆိုပါစို့ဆရာအကိုကြီးကကျွန်တော်အလှရှင်ဆိုပါစို့ဗျာကျွန်တော်အလှသမားအဖြစ်အလှလုပ်တယ်ကျွန်တော်ကအကိုကြီးရဲ့အလှပေါ်မှာမေတ္တာမထားဘူးအကိုကြီးရဲ့အလှပေါ်မှာကျွန်တော်ပညာလည်းမပါဘူးအရေးနဲ့ဇာတိတာလည်းပြည့်သေးတယ်စီကံလည်းမရှိဘူးဆိုခင်ဗျာကျွန်တော်အလှဘာလို့မလို့ထုတ်ပါပေါ့ရှင်းရှင်းလေးပဲအဲ့ဒီလိုမဟုတ်ဘူးကျွန်တော်ဟာဒီအကိုကြီးရဲ့အလုပ်မှာအလုပ်သမားဖြစ်တော်လဲပဲကိုယ့်အလုပ်ကဲ့သို့မေတ္တာထားတယ်ကျွန်တော်ဒီအလုပ်နဲ့ပတ်သက်တဲ့ပညာတချို့စီးပူးလေ့လာသလိုသင်ယူတယ်ကိုကျင်တရားကလည်းကောင်းတယ်စီးကံကလည်းကောင်းတယ်ဆိုရင်ကိုသမီးတဲ့တောင်ပေးစားကိုဝင်မလေးဘူးမလားရှင်းရှင်းလေးပါပဲဒီနေ့ကျွန်တော်လူရွေးတဲ့ခါမှာဒါနဲ့ရွေးရမှာပဲလေကျွန်တော်ခင်ဗျားတို့ပန်းသီးစားဘူးတယ်မလားပန်းကြီးဝယ်ရင်ပန်းသီးတိုင်းမှာအနာစာကတော့
ပါစမြဲပါပဲပန်းသီးလေးကိုအခေါ်ခွာပြီးခွဲတဲ့အခါမှာအနာစာလေးကိုဖယ်ပြီးတော့မှကျွန်တော်တို့ပန်းသီးစားကြတယ်လို့ပဲအလုံးစုံဘယ်သူကောင်းပါလဲတို့တော့250စလုံးပန်းသီးပုတ်စားခဲ့ရတာမမေ့ဘူးဆိုရင်အနာစာနည်းနည်းလေးပါတဲ့ပန်းသီးကိုမှကြီးများနေမယ်ဆိုပန်းသီးပုတ်လောက်ကြိုက်တဲ့ပန်းသီးပုတ်နဲ့မိသွားမယ်ဒါပြောချင်တာကျွန်တော်ထပ်ပြောပြရစီဒီလေးချက်ဟာလူတွေကိုရွေးရတာပါပဲဒီလေးချက်နဲ့ရွေးရတာကိုကျင်တရားနဲ့ပတ်သက်လို့တော့ကျွန်တော်ပြောစရာတွေအများကြီးရှိနေမယ်2ချက်လောက်ပဲကျွန်တော်ပြောပြပြီကိုကျင်တရားလုံခြုံရေးပဲကိုကျင်တရားနဲ့လုံခြုံရေးစိုင်းတာပေါ့မယုံရင်ကိုယ့်အိမ်ကိုပြန်ကြည့်ကိုယ့်အိမ်မှာမွေးစဲဆွဲနေတဲ့တာတော့မဟုတ်ခေါ်လာဖော်တတ်တဲ့သူရှိနေရင်တော်လေးခါချိတ်ထားအောင်လုံသလားဗျာမိဘနှစ်ပါးစလုံးသခိုးပြင်းအဲ့ဒီဘယ်တော့မှမတိုးတက်တော့ဘူးတိုင်းပြည်လည်းအတူတူပဲအုတ်ချုပ်မင်းလောက်ချဲလဲစီမံခွင့်ရတဲ့အုတ်ချုပ်သူတွေကိုယ်တိုင်ခိုးရင်အဲ့ဒီတိုင်းပြည်ဘယ်လုံးမှထူထောင်လို့မရဘူးအဲ့ဒီမိဘနဲ့သွားတူတယ်ဘယ်သူမှမယူရဘူးလိုရင်းပြောတာမလုံးကြုံတော့ဘူးအိမ်ကနိုင်ငံတစ်ခုရဲ့ကာကွယ်ရေးအတွက်ဒုတ်သားလက်နဲ့လိုတယ်နိုင်ငံတစ်ခုကာကွယ်ရေးအတွက်ဒုတ်သားလက်နဲ့လိုတယ်သို့တော့အဲ့ဒီနိုင်ငံကိုလုံခြုံဖို့ကြောင့်ဒုတ်သားလက်နဲ့မရဘူးဒုတ်သားလက်နဲ့ကိုင်ဆောင်သူရဲ့နှလုံးအိမ်ထဲမှာကိုချင်းတီလာရှိရလိမ့်မယ်တရုတ်ပြည်နယ်စတက်လုံးစောင့်နေတာပဲကျွတ်တဲ့တမလန်းနဲ့ခြေတော့မပေါက်ပဲတရုတ်ပြည်ရောက်သွားတာကုန်ပြီဟောဒီလိုစောင့်နေတဲ့သူရဲ့ရင်ထဲမှာကိုချင်းတရားဖောက်သွားတော့လုံငြိမ်းပေါက်သွားတော့ပေါ့ကြောက်စိမ့်နေကုန်ပြီအနောက်တကားကြီးဘာကြောင့်ကျိုးလဲဒါပဲစောင့်နေတာပဲစောင့်နေတဲ့ကြားဘာလို့ရောက်လာလဲသူတို့ရင်ထဲမှာကိုချင်းတရားပြည့်ရင်းတော့လုံခြုံရေးစီကျိုးသွားတာပေါ့ပြောချင်တာကိုချင်းတရားဟာလုံခြုံရေးပဲဒီသမီးလေးကကျွန်တော်သမီးလေးဆိုပါစို့စာတိတ်တော်တယ်ဆယ်တော့ဘာသာစုံကိုနူးတဲ့အောင်နဲ့ရန်ကုန်စေတဲ့ကတော့ပို့ရတော့မယ်ပို့ပြီဗျာပြောတာပေါ့သို့တော့စိုးရိမ်တယ်ကိုသမီးက9တန်းကြရရေးစားထားတာကဲသူကိုယ်တိုင်မထိန်သိမ်းဘူးဆိုရင်သူ့လုံခြုံမလားကျွန်တော်တို့အိမ်လည်းမလုံခြုံဘူးသမီးကိုယ်တိုင်ကိုချင်းတီလာကောင်းရင်သမီးလည်းလုံခြုံမယ်အဖေမေလည်းလုံခြုံမယ်ရောက်ရမှာလည်းစက်တည်တင်တာပေါ့ကွယ်ပြောချင်တာကိုချင်းတီလာလုံခြုံရေးနေ့ကိုချင်းတီလာတတ်တီသမီးတို့ရဲ့တတ်တီကိုဖြစ်စီသူများအတက်ကိုတတ်တဲ့သူကတတ်တိရှိလို့တတ်တာလားဒေါသစိတ်ကြောင့်တတ်တာလားဒေါသစိတ်ကြောင့်တတ်တိရှင်ခဏထိုင်နေလေအလောင်းကောင်ကငါတတ်တာလို့ပြောပြီးထိုင်နေပါလားဘယ်သူထိုင်တော့ဖက်ပြေတာမလားပြောချင်တာသူများဥစားပစ္စည်းခုံးပြီးရင်တတ်တိများသွားလားနဲသွားမယ်ထင်လားနဲသွားတယ်ဒီနေ့အကြောက်ကြီးချောက်နေတာခင်ဗျာငါဘာတိလားပြည့်ရင်းသူအကြောက်ဆုံးကျွန်တော်စကားအတက်ပြောမများဝိတ်နေကြတယ်ဟောဒီယောက်ျားသားချင်းပြောမယ်ကို့မှာသားတွေမယားတွေရှိတဲ့ကြားကအငယ်နှောင်းထားကြည့်လိုက်ခင်ဗျားတို့အိမ်ပြန်လာရင်စကားပြောတဲ့ကိုသားတော်ကြောက်နေရတာမလားဖေဖေကြီးရေမွေးနဲ့ရတယ်ဘာသာပြောတာကြောက်တာပဲခင်ဗျာပြောချင်တာတီလာပြက်တဲ့အဖေကသားသမီးတောင်ပြန်ကြောက်တယ်တီလာပြက်တဲ့လူကြီးကလည်းပြည်သူဆိုရင်ကြောက်တယ်ပြောချင်တာဒါပဲပြောချင်တာတီလာကြောင်ရင်တတိကြောင့်လည်းအမေပြေလုံးကြည့်ရအောင်တီလာကြောင့်ရင်တီလာနေရင်တီလာမရှိရင်တတိမရှိဘူးတီလာကြီးရင်တတိကြီးတယ်တီလာကောင်းရင်တီလာရှိရင် ICJ မှာပြဿနာတက်တယ်အမေတော်ဆန်းစုကြည်ရင်ကောက်ပြီးသွားတာသူတီလာကောင်းတော့တတိကောင်းတယ်တီလာရှိတော့တတိရှိတယ်ပေါ်ချပြီးခြေလမ်းကျဲနဲ့ပူသွားတယ်တီလာကောင်းတော့တတိကောင်းတာပေါ့ပြည်ရင်းမှာငုတ်တုတ်ထိုင်တဲ့လူတို့ချို့ကကြောက်နေတာဘာတွေပြပြောလိုက်မှာပါလို့ဘာတွေပြပြောလိုက်မှာပါခင်ဗျာကဲသူများမပြောနဲ့ကုကိုလည်းမေအောင်ကျွန်တော်တို့ကိုယ်ရောတတိကောင်းရင်အောင်လာအစမ်းလို့လက်သီးထုတ်တတ်ဖို့ဒီမလေးချင်းမှတီလာကောင်းအောင်နေလိုက်တဲ့လူဖွဲ့စီကတတိရှိတဲ့လူဖွဲ့စီပါကိုချင်းတီလာဟာတတိကိုညွှန်းပါတယ်နောက်ဆုံးစီကံလေးပဲပြောပြရစီစီကံဒီကြည်ကြလေးဖြစ်အောင်စီကံဒီတိတ်ပြောကောင်းတာပဲနော်
စီကံဒီလူဤတံဖို့လို့တစ်သက်လုံးနားရကြပြီနှလုံးမသွင်းဘူးပလာဂျိုကားဒီလူဤတံဖို့လို့မရှိဘူးလေကရူသာကားဒီလူဤတံဖို့လို့မရှိပါဘူးစာရေးဆရာကြီးကလောင်တန်ဒီလူဤတံဖို့လို့မရှိပါဘူးဆရာဝန်ကြီးစေတိုအပ်ဒီကျောင်းဆရာတို့ဤမြေပြူတောင်းဒီလူဤတံဖို့လို့မရှိဘူးစီကံဒီသာလူဤတံဖို့စစ်ဘောချုပ်ကြီးတို့ဤပခုံးပေါ်အပွင့်နဲ့ခါးကြနိုင်ရှိသောတနတ်ဒီလူဤတံဖို့လို့လည်းမရှိပါဘူးရှင်းရှင်းလေးပါလူရတံဖို့စီကံနဲ့တတ်မှတ်တဲ့စိုးရင်စီကံရှိတဲ့သူဟာတံဖို့ရှိတဲ့သူပေါ့စီကံရှိတဲ့သူတွေနေတဲ့အိမ်ဟာတံဖို့ရှိတဲ့အိမ်ပေါ့ဖြစ်ကြည့်အောင်စီကံရှိတဲ့သူတွေနေတဲ့ကျောင်းဟာစီကံရှိတဲ့သူတွေနေတဲ့ရွာဟာစီကံရှိတဲ့သူတွေနေတဲ့မြို့ဟာစီကံရှိတဲ့သူတွေနေတဲ့တိုင်းပြည်ဟာတံဖို့ရှိတဲ့တိုင်းပြည်ပေါ့ပြောင်းပြန်ပြောပါမယ်စီကံမရှိတဲ့သူတွေဟာတန်ဖို့မရှိတဲ့သူပေါ့ဒါပြီးစီကံမရှိတဲ့သူတွေနေတဲ့အိမ်ဟာကိုယ့်အိမ်အကြောင်းကိုသိသွားပြီပေါ့စီကံမရှိတဲ့သူတွေနေတဲ့စာသင်ကျောင်းဟာတန်ဖို့မရှိတဲ့စာသင်ကျောင်းပေါ့စီကံမရှိသူတွေနေတဲ့ရွာဟာတန်ဖို့ကိုယ့်အကြောင်းကိုသိသွားပြီစီကံမရှိတဲ့သူတွေနေတဲ့မြို့ဟာတန်ဖို့မရှိတဲ့မြို့စီကံမရှိတဲ့သူတွေနေတဲ့တိုင်းပြည်ဟာတန်ဖို့မရှိတဲ့တိုင်းပြည်ခေါင်းဆောင်ခေါင်းရှိအောင်နဲ့ဟောဒီတိုင်းပြည်တန်ဖို့တက်မလာပါဘူးစနေကောင်းရှိအောင်နဲ့ဒီတိုင်းပြည်တန်ဖို့တက်မလာပါဘူးစီကံရှိတဲ့လူတွေလိုပါတယ်စင်ကာပူနိုင်ငံရေချိုမြစ်ကြီးမရှိပါဘူးကဘာပြတ်တီတီမရှိနိုင်ပါဘူးပိန်ကုတ်တရကုန်းတော်လိုရိုးမတောင်တန်းကြီးတွေကဘာပြတ်တီတီစင်ကာပူမရှိနိုင်ပါဘူးကျောက်စိမ်းတွေဗရမများတွေဘယ်တော့မှမထွက်ဘူးကဘာပြတ်တဲ့အထိဒါပေမဲ့စင်ကာပူကိုတန်ဖိုးရှိတယ်လို့ပြောတာစင်ကာပူနိုင်ငံသူနိုင်ငံသားတွေရဲ့စိတ်ကမ်းကြောင့်ပဲဒီတိုင်းပြည်မှာအမေတော်ဆန်းစုကြည်နောက်တာဘယ်လောက်ထိနေနိုင်မှာလဲဗျာဟောဒီကလေးတွေနောက်တာအနည်း20တိရှိအောင်မှာနောက်တာအနည်း20မှာဟောဒီကောင်မှုကအရွေးခံတဲ့ဒေါအောင်ဆန်းစုကြည်နောက်နှစ်20မသေးကြဘူးကျွန်တော်တို့လည်းမသေးကြဘူးခင်ဗျားတို့လူကြီးတွေလည်းမသေးကြဘူးဒီကလေးတွေအတွက်ကျွန်တော်တို့ကရှေ့ကစံပြအကုန်လောက်ပြမှာဘေးလိုက်လျှောက်တဲ့ကနန်းကြီးတွေကတဲ့တဲ့လျှောက်ခိုင်းနေလို့မဖြစ်ဘူးလူရင်းပြောချင်တာတော့ဒီလေးချက်ပါပဲနိုင်ငံတကူထူထောင်တဲ့အခါ3-1မှာပဲခေါင်းဆောင်ခေါင်းလည်းရှိရမယ်စနစ်ကောင်းလည်းရှိရမယ်နိုင်ငံသားကောင်းလည်းရှိရမယ်နိုင်ငံသူနိုင်ငံသားကောင်းဖြစ်ဖို့ကဒီလေးချက်လိုပါလေဒီစကားကိုကျွန်တော်တီထွင်ပြတာမဟုတ်ပါဘူးဘုံကျော်အစမချစောင်းပြီး6ရက်အလို1949ဇူလိုင်23ရက်ဟောဒီစုနေဖရမြို့တော်ခမ်းမရဲ့စဝေးပေါ်လိုက်ကပြောတဲ့မိန့်ခွန်းရှိတယ်ခင်ဗျားတို့ဟာလွတ်လပ်ရေးကိုလိုချင်ရင်လွတ်လပ်ရေးရနိုင်လောက်တဲ့စိတ်ကမ်းရှိကြပါလွတ်လပ်ရေးရနိုင်လောက်တဲ့ထူထောင်မှုကိုလုပ်ကြပါလွတ်လပ်ရေးရနိုင်လောက်တဲ့စိတ်ညီညွတ်မှုကိုထိန်းသိမ်းပါလွတ်လပ်ရေးရဲ့အရာကိုခံစားခြင်းနဲ့ဆိုရင်အခုကလေးကစိတ်ကမ်းရှိကြဖို့ညီညွတ်ကြဖို့ခင်ဗျားတို့ရဲ့အကျင့်ဟောင်းအကျင့်ဆုံးစောင့်ကြည့်တွေကိုပြင်ကြဖို့လုပ်ပြီးဆိုတာချုပ်ဒီကနေ့ပြောခဲ့ခြင်းနဲ့ဒါဘုရားစကားပါကျွန်တော်ကအဲ့ဒါကိုနောက်ပါအောင်စကလုံးတွေတစားဆင်တာပါပဲဒီနေ့ပြောချင်တဲ့အနည်းချုပ်ဟာတဘိုရဲလာရာသီစာပကြီးမှာ3-in-1ကိုပြောချင်တာပါတထောက်ဖြစ်ဖို့အတွက်ကြားရဲ့ကော်ဖီမောက်ရဲ့လုံးမောက်ရဲ့လောဒလောပဲအသီးပွင့်ဖြစ်ထုံးဖို့အတွက်မျိုးစေ့ကောင်းရဲ့မြေစီကောင်းရဲ့ရာသီကောင်းရဲ့လောဒလောပဲနိုင်ငံနိုင်ငံဖွံ့ဖြိုးဖို့အတွက်ခေါင်းဆောင်ခေါင်းလဲလိုအပ်တယ်စနစ်ကောင်းလဲလိုအပ်တယ်နိုင်ငံသူနိုင်ငံသားခေါင်းတွေလည်းလိုအပ်တယ်ဆိုတော့ပြောလိုရင်းဖြစ်ပါတယ်လိုရင်းအနည်းချုပ်ပဲပြောပြရစီတော့တိုင်းပြည်ပြောင်းလဲဖို့ကလွယ်လေးပါ do and don't ပါပဲဒူးတင်တာကိုဒူးပြီးထုံးတင်တာကိုသာရဲထုံးလိုက်ကြပါတော့ဘာပဲယူပြီးရင်ထုံးလိုက်ပေါ့ဗျာကျွန်တော်ပြောချင်တာအဲ့ဒါပါပဲဟောတာကိုဒူးပြီးဟောတာကိုထုံးရင်တော့တိုင်းပြည်ကြီးပြောင်းလဲတိုးတက်မယ်လို့ယုံကြည်ကြောင်းပြောကြရင်အားလုံး3-in-1နဲ့မှာအရသာရှိတဲ့ coffee mix လေးဖြစ်အောင်ကြိုးစားလိုက်ရမင်္ဂလာပါအခုလိုတာမီဝိဒများဟောကြားပေးပါတော့ဆရာဦးဘုံတာလူဟာဒူပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဆရာဦးဘုံတာလူကိုဂုဏ်ပြုလက်ဆောင်ပေးရဖို့အတွက်ဒေသောကျေးဇူးပါဥပ္ပယရာ
စင်မင်းပေါ်သို့ဖိတ်ခေါ်ရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ